ကယားပြည်နယ်မှာ DFI စစ်ကောင်စီကနေထိုးစစ်ဆင်မှုတွေကြောင့်တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ဘေးရှောင်တွေတိုးလာတာတောက်တုံးရေအရေးပေါ်လိုအပ်နေတယ်လို့ဒီမော့ဆိုစီလီယံမိတာတပ်ဖွဲ့ကပြောပါတယ်။ဒီမော့ဆိုစီလီယံမိတာတပ်ဖွဲ့ဟာပြီးခဲ့တဲ့တနစ်သာထဲကနေစစ်ဘေးရှောင်1000ကျော်ကိုနေ့စဉ်ရေလူတန်းမှုတွေပြုလုပ်နေပြီးတရက်ကိုရေကန်လန်6000ကျော်အရေးပေါ်လိုအပ်နေတယ်လို့အဖွဲ့ရဲ့ဒုတိယတာဝန်ခံကမီဆီမာကိုပြောပါတယ်။ဒီမော့ဆိုမြို့နယ်ထဲမှာစစ်ဘေးရှောင်အများဆုံးရှိနေပြီးစစ်ဆောင်စခန်း24ကူကအိမ်တော်စု1800နီးပါးကိုနေ့စဉ်ရေလူတန်းနေရတာကြောင့်လောင်စာစီအခက်အခဲမော်တော်ယာဉ်အခက်အခဲရှိတယ်လို့လည်းသူကဆက်ပြောပါတယ်စီးပီးဆောင်ကြတော့စီးပီးဆောင်နေရတော့24နေရတော့လူရတယ်ကြာအိမ်တော်စိတ်ချကြတော့1600နဲ့88စုလောက်ရှိတယ်အိမ်တော်စုတော့ရေကလန်ပေါင်းကျွန်တော်တို့1600ရေတိန်တစ်စီးနဲ့ကလန်800တစ်စီးဆိုကျွန်တော်တို့တော့သွားတယ်နေနောက်ဖက်ချောင်းနဲ့ရှေ့ဖက်ချောင်းကျွန်တော်ပဲချထားတယ်3000မကကော6000ငွေကြေးတော့ရှိတယ်။ဟုတ်တယ်နေ့စဉ်သွားရတယ်ဗျာ။ဟုတ်ကျွန်တော်တို့အကအများရှိတော့အကနေရာကျွန်တော်တို့ပြောတော့သူတို့စီရှောက်အကအများရှိတယ်။စီရှောက်နေရပါတော့။အဲ့ဒါကိုကျွန်တော်တို့တရက်ကိုတစ်ဖက်တအုပ်စုကျွန်တော်တို့ဒီမျိုးခွဲပြီးအရှင်ကြီးနဲ့သွားရတယ်ဗျာ။ဟုတ်။ဟုတ်ကဲ့ဒီအဓိကဒီမျိုးစုံမျိုးနယ်ပဲပြီးကျွန်တော်တို့ပြောဒီစီဘေးရှောင်ဒီမျိုးစုံမျိုးနယ်ကအများဆုံးပဲလေကော။စီဘေးရှောင်မိသားစုတွေဟာရေအခက်ခဲရှိတာကြောင့်တအိမ်တော်ကိုရေဆဲကလန်တာတရက်တာခွဲတန်းနဲ့တုံးဆွဲနေရတာပါ။လူရည်များတဲ့အိမ်တော်စုတွေမှာရေအခက်အခဲရှိတာကြောင့်တကိုယ်ရည်တန့်ရှင်းမှုနေပါနေပြီးကလေးငယ်တချို့ဝမ်းရောဂါဖြစ်ပွားမှုတွေလည်းရှိနေပါတယ်။ဒီလိုရေကဘလို့တောင်းရလဲဆိုချိန်နိုင်ကျွန်တော်တို့ခုအရင်တနေ့လိုမျိုးကျွန်တော်တို့ဆောင်ရွက်တဲ့အထက်ကျွန်တော်တို့ပို့ပြီးမှဆောင်ရွက်စပေးချင်တယ်။ဘာဖြစ်လို့လဲဆိုတို့တဲ့အိမ်ကိုတနေ့ကိုဘုံဝါနှဘုံနဲ့ဆယ်ကလံပဲ၃ခွေ့ရှိတာပေါ့။အဲ့ချိန်မှာတို့လူဦးရေများတဲ့အိမ်မှာဆိုရင်ဒီဘုံဝါနှဘုံနဲ့ပဲ၃ဆိုဘလို့ဖြစ်မလောက်နိုင်ဘူးလေကော။အဲ့အချိန်မှာတို့ရဲ့ဆာဘလက်ကူရည်တန့်ရှင်းမှုရင်ဒီလိုစားတဲ့အစားအစာလဲဆေးရမယ့်ဟာလဲဒီကုန်မှာဆိုလို့ဆိုတာတို့မဆေးရတော့လို့တို့ဒီမျိုးဖြစ်တာဒီဟောရှော်ရောကာရောပါတော့ကြာမှာရေဖက်ထိသွားတာပါနော်ခွန်းတော့ဟုတ်ဒီမော့ဆိုစီလီယံမိတတ်ဖွဲ့ဟာပြည်တွင်းပြည်ပအလူရှင်တွေနဲ့ရပ်တည်နေရပြီးတပ်ဖွဲ့ဝင်တွေအတွက်ပါရံမုံငွေနဲ့စီးပွားလိုအပ်ချက်လည်းရှိပါတယ်စစ်ဆောင်တွေအတွက်ရေလူတန်းမှုကိုအခမဲ့ဆောင်ရွက်ပေးနေပြီးအလူရှင်တို့လူတန်းနဲ့ငွေချေးအနည်းငယ်နဲ့ရေသိမ်းယူပို့ဆောင်ပေးနေတယ်လို့လည်းအဖွဲ့ဝင်ကပြောပါတယ်ကယားပြည်နယ်မှာမိုးကုန်လာတာနဲ့တောက်တုံးရေရှားပါးလာပြီးလက်ရှိကာလမှာရေလိုအပ်ချက်တွေစတင်ဖြစ်ပေါ်နေပါတယ်။လာမယ့်နွေရာသီအတွက်ဝေးလံတဲ့နေရာတွေမှာရေသိမ်းယူပို့ဆောင်ဖို့ဒီဇယ်ဓာတ်ဆီလိုအပ်ချက်လည်းရှိပါတယ်။ကယားပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းမှာဒီရက်ပိုင်းစစ်ကောင်စီရဲ့ထိုးစစ်ဆင်မှုတွေကြောင့်စစ်ဘေးရှောင်တွေတိုးပွားလာပြီးကုန်စင်းတို့မှာမြင့်တက်လာတယ်လို့စီနီယံမိနတ်တပ်ဖွဲ့ဝင်ကပြောပါတယ်။ရေလိုအပ်ဒုက္ခမျိုးရောက်လာတယ်ဒုက္ခပြောမယ်ဆိုကျွန်တော်တို့ဒီလည်းလည်းကြီးရကစားကျွန်တော်တို့ဒီတူလည်းထိတ်တာကြဆက်ကျွန်တော်တို့ဒီဘောချက်မျိုးကဒီလူတွေမတက်ရောက်မှုတွေကကိုယ်စီနော်ရမြင့်တက်လာတယ်ကိုယ်စီနော်များဆက်ဆက်မတားမြင့်တက်လာတယ်မျိုးပေါ့လူတွေကြုံရတယ်ဟုတ်ကြားပြည်နယ်မှာစစ်ကောင်စီတပ်ကနေလေချောင်းအပြင်ကုန်းချောင်းကနေပါစစ်ကြောင်းထိုးနေတာကြောင့်ဒေသခံတွေနိဆိုင်ရာကြေးရတောတောင်တွေကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်ကြားပြည်နယ်မှာ2021ခုနှစ်မေလကစပြီးစစ်ကောင်စီတပ်နဲ့ဒေသခံတပ်ဖွဲ့တွေကြားမှာတိုက်ပွဲတွေခက်ဆစ်ဆစ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီကကျေးရွာ88ရွာကိုမိရှို့ဖျက်ဆီးခဲ့တာကြောင့်လူဦးရေ38000ကျော်စစ်ဘေးရှောင်နေရတယ်လို့ကရင်ပြည်အဖွဲ့တွေကပြီးခဲ့တဲ့ဖေဖော်ဝါရီ9ရက်နေ့မှာထုတ်ပြန်ထားပါတယ်